ချီရလို့လက်ဒီတိုင်းပါပဲတယောက်တည်းပါပဲအာဘယ်လိုပြောမလဲအချိန်လည်းမပေးနိုင်သေးဘူးပြီးတော့အချစ်အတွက်ဆိုဘာမှပြောစရာမရှိသေးဘူးလောလက်ဟုတ်ရွေးထားရတော့တကယ်ညီမဆက်ဆန်းမိန်းကလေးပြီးတားရမယ်အာအရင်ကြီးတင်နေမှုမယ်နော်အာအဲ့လိုမျိုးလေးပါပဲပြီးတော့ရှိရဒါပေမဲ့ဒီချိန်မှာအဲ့ဒီပဲကိစ္စကြီးမစင်စားသေးဘူးဘာလို့လဲဆိုတော့အနုပညာနဲ့ဒီပရိတ်တာအတွက်ကိုပဲအချိန်အများကြီးပေးထားတယ်အဲ့အတွက်တခြားသောကိစ္စကြီးကျွန်တော်မစင်စားသေးပါဘူးဟုတ်